ลาเมนวินบาร์นัสเซชเชียเนียมิวตันนี่ผิดไปเขาลาเมนวินบาร์นัสเซชเชียเนียมิวตันนี่ผิดไปเขาลาเมนวินบาร์นัสเซชเชียเนียมิวตันนี่ผิดไปเขาลาเมนวินบาร์นัสเซชเชียเนียมิวตันนี่ผิดไปเขาลาเมนวินบาร์นัสเซชเชียเนียมิวตันนี่ผิดไปเขาลาเมนวินบาร์นัสเซชเชียเนียมิวตันนี่ผิดไปเขาลาเมนวินบาร์นัสเซชเชียเนียมิวตันนี่ผิดไปเขาลาเมนวินบาร์นัสเซชเชียเนียมิวตันนี่ผิดไปเขาลาเมนวินบาร์นัสเซชเชียเนียมิวตันนี่ผิดไปเขาลาเมนวินบาร์นัสเซช
ည်းဘူးအဲအဲ့ဒီရင်လိုင်းနေနဲ့ပတ်သက်တဲ့သွာလာခြင်းနဲ့မပြုတ်လို့ဘူးနိုဝင်ဘာ28ရက်နေ့နေပြီးတော့ဒီဇင်ဘာ4ရက်နေ့အထိရသတာပတ်တရတနေ့ပြည်ပြည်သူလူထုလှုပ်ရှားမှုလေးတခုရှိပါတယ်အဲ့ဒီလှုပ်ရှားမှုမှာပြည်သူတွေအနေနဲ့ပါဝင်ဖို့ရတောင်းဆိုချင်ပါတယ်ဘလို့ပါဝင်ရမလဲဆိုတော့အကြမ်းဖက်စစ်ကောင်စီနဲ့လုံးဝမပတ်သက်ဖို့ရရင်လိုင်းတွေကိုကျွန်တော်လုံးဝမစီးဘူးစစ်တပ်နဲ့ပတ်သက်တဲ့ပစ္စည်းတွေကိုလုံးဝရောင်းချခြင်းမပြုဘူးဒီလိုပြုလုပ်ခြင်းဖြင့်ကျွန်တော်အခုတော်လဲရောက်နေတဲ့ PDF တွေကိုတစ်ဖက်တစ်လမ်းကနေကုညီရရောက်တဲ့အတွက်ကျွန်တော်အနေနဲ့အဲ့လိုပါဝင်ဖို့ပြည်သူလူထုတွေကိုတောင်းဆိုချင်ပါတယ်နိုဝင်ဘာလ28ရက်နေ့ကနေပြီးတော့ဒီဇင်ဘာလ4ရက်နေ့အထိကျွန်တော်ရက်သက်တပတ်ဘူးတပိတ်နဲ့အတူကျွန်တော်တို့တော်လန်ကြမယ်ကျွန်တော်တိုးထဲမှာရောက်နေတဲ့ period တွေနဲ့အတူမြို့ပေါ်မှာရှိနေတဲ့ပြည်သူလူထုကနေပြီးတော့ပူးပေါင်းပြီးတော့ကျွန်တော်ပါဝင်ပြီးတော့ကျွန်တော်တို့တော်လန်မှုဖိတ်ခေါ်ပါတယ်မြေတားရက်ခံပါတယ်နောက်သူတို့ကနေပြီးတော့စီးပွားရေးလုပ်နေတဲ့ရင်လိုင်းတွေဥမာပါရမီလိုရင်လိုင်းမျိုးတွေကိုကျွန်တော်တို့မစီးကြဘူးပေါ့နော်အဲ့လိုမျိုးကျွန်တော်တို့ပူးပေါင်းပါဝင်ပေးခြင်းအပြင်ကျွန်တော်တို့တပတ်တလန်ကလည်းကူညီရရောက်သလိုဟိုပြည်သူတွေအနေနဲ့လည်းကျွန်တော်တို့တော်လန်ရေးမှာအတူတူကျွန်တော်တို့ပူးပေါင်းပါဝင်ကြပါလို့ကျွန်တော်တို့ PDF တွေအနေနဲ့တောင်းဆိုလိုက်ပါတယ်ခင်ဗျာအရှိတော်ဘုံအောင်ရမီအရှိတော်ဘုံအောင်ရမီအရှိတော်ဘုံအောင်ရမီ